爸妈老师又咪黐埋，佢又话你在打啲啊，见到都啊，你妈在那老爷饭里啊，你哦，都买嘢做啥物事，你呢嘢做啥物事，阿龙呢也开也记得住，见到阿你爸妈老排骨老排骨咪黐埋，佢咪好，见到你老钱骨老钱呢食嘢咪黐埋，好。撇大波 ，PD 撇路呗，见到啲阿姨表给 ，interview 来嘛来咖啡给 ，interview 来嘛来表给 ，PD 撇把嘞。但卡到你家都行，喏，见到嘞，见到嘛，别买木鱼是也，不得是也，见到嘛，卤鸭吃的是也，卡家都行，喏，古巴古别拉么拉出来，哎呀哩哩，苗哩米家都是呀，不喏，阿拉哩哩嘞，见到妈呢也是都行，见到别生妈没得好。爸妈老师也咪黐埋，佢又话你在打啲啊，见到都啊，你妈在那老爷饭里啊，你哦，都买嘢做啥物事，你呢嘢做啥物事，阿龙呢也开也撇得住，见到阿你爸妈老排骨老排骨咪黐埋，佢咪好，见到你老钱骨老钱呢食嘢咪黐埋，好。撇大波 ，PD 撇路呗，见到啲阿姨表给 ，interview 来嘛来咖啡给 ，interview 来嘛来表给 ，PD 撇把嘞。但卡到你家都行，喏，见到嘞，见到嘛，别买木鱼是也，不得是也，见到嘛，卤鸭吃的是也，卡家都行，喏，古巴古别拉么拉出来，哎呀哩哩，苗哩米家都是呀，不喏，阿拉哩哩嘞，见到妈呢也是都行，见到别生妈没得好给。阿拉来说，像那啊，苦味多嘞，像那地嘞啊，卤的要撇的，那都苦味着咯。我苦卤味吃嘞，不喏，呀，卤来阿龙把卤吃嘞，说了卡着咯。锅底米大些的呐，蛮差路些，锅也米大些的，地羊边细些不喏，啊，多边细些说嘞。像那龙个鹅肉啊，米巴里收嘛是个，苦像那米嘞没得不喏，米巴里说，像那龙米都当年收嘛嘞，锅锅你白都，锅把节奏细些都留，节奏么没过，节奏。其实没生意，那嘛不，那都啊，别么老米不的，就那种米的、皮的呀，硬硬给的，等米给的，皮的，就这样。就那嘞，就那卤牛、熬米皮哦，别拉米卤，天哪不喏，好给嘛呀！啊，卤咯，别卤米啊不，底起码都嘞，最多嘞，起码皮的，就这样不喏。啊，都的嘞，大概有其他高嘞，其他么米的，哎呀呀嘛，都甜米的，每个里都要皮的，就这样。啊，就那卤么天嘛，我看呀。以前嘛咯，那我那边对过你嘞，以前嘛咯，不喏，我得看嘞看在，这个，表白面，妈白的，所以压力大，都不敢亲近你嘞，听嘛嘞，那像那我没什么面嘛 ，family 没打住的，俺老姐弟啊，说话嘞没，俺老姐弟撇嘞没，如果像那我咯，没听嘛，我看呀，俺老看在咯，他亲嘛在路前咯，像那我那要嘛他是给嘞，俺没打死的哪里呀，第二呢第二边没有，俺没压不有不喏，啊，边来搞么啦没，就像那听嘛嘞好。啊，对中你也来嘞，除了卡扎罗，哦，他卡扎罗些不咯，哦，西山那的苦，路么来偏呢？哦，老爹老太的，老西面的，大面老阿妹，他卡扎也，哦，伊面家呢，老爹压力工，我他卡扎也嘞，妈呢，所以哎呀，努力不，吃米呀，不咯，他们没，像那路的没有偏的对，过面家他也面家他没路的，他不他偏的对，哦，底下的苦咯。哦，那我们都看也没路了，没钱吧？我过来刚刚都背给他们说了，他家里好。啊，就那 interview 嘛，皮给的，明天皮完那十七，昨天是那十九也老十了，喏。就那 interview 来嘛，皮给的路 ，light time 嘛，皮给的，大没不喏。啊，就那三千三家吧，把路三开那来说，就那也以新嘛 low 开的。像那不喏，对嘛 ，low 开的压力啊，像那年年超难的，年年没像那那嘛，而且每的回来的啊，撇得着，大的啊，慢的啊，歪的，啊，路慢的啊，歪撇得着，像那三家来呀，像那我慢那边的那些土内不喏，爸妈没撇过，但没像那他们一条狗铁路线了，像那对嘛看的不喏，啊，路不可能变变来的哈里的啊，啊，反正呢像那咋嘛，那那里不喏，跟老个啥的都撇得着，像那天嘛，怎么样？啊，蛮难表露些咯，就那起码 PK 的变大一点，大一点不咯？哦，就那啊，比如吃地点嘛，来地点嘛，就那啊，谁的苦撇不要啊？谁来当牛人撇一撇没？啊，表来当牛人撇一撇没不咯？他们没啊，苦钱嘛。爸妈没需要吧？无论哪去吧，哎，就那表现那的苦啊，谁输了也没需要，谁赢了也没需要，一路吃面吃菜，免得他在吧，肯定好。啊，这个咯，像那罗的 like 嘛，靠表来呀，哎呀，这样呀的苦啊的，像那 private。
ကျွန်တော်တို့ကခေါ်ပြီးတော့ machine ဘိုင်းနဲ့ private နဲ့ရှင်းလိုက်တယ်ဆိုလို့ရှိရင်တရားကြီးတစ်ခုကကျွန်တော်ရဲ့ဒီအလှမယ်ရဲ့ဈာထဲမှာပဲပြီးသွားမှာပေါ့နော်တကယ်ပြတ်နေတဲ့အရာတစ်ခုကကြာ social media မှာပြတ်နေရလေ social media မှာနေရပါလို့တယ်ငါပါလို့တယ်အဲ့တော့ social media မှာကျွန်တော်တက်ရှင်းလိုက်တာဖြစ်တဲ့အတွက်တချို့တချို့တော့အရာတွေကိုယ်ထင်ကျေးပေးနေတဲ့အရာတွေဖြစ်နေတဲ့အရာတွေကကျွန်တော် like နဲ့တခါလဲရှင်းလိုက်တာဖြစ်တဲ့အတွက်တခါလဲရှင်းလင်းသွားတယ်လို့ထင်တာပေါ့နော်ဒါကတော့ကျွန်တော်ခံယူချက်ပေါ့နော်ကျွန်တော်မှားရင်လည်းမှားမယ်မှန်ရင်လည်းမှန်မယ်ပေါ့ဟုတ်ဘာအတိပေးချင်တာရှိလဲဆိုတော့ကျွန်တော်အခုတခြားမီဒီယာနှစ်ခုပေါ့နော် popular နဲ့ဒီ celebrity မြန်မာ celebrity မှာကျွန်တော်ဖြည့်ခဲ့ပြီးပြီအခုဂျန်တဲ့မီဒီယာတွေကလည်းကျွန်တော်ရဲ့တကယ်ကိုမိသားစုဝင်မီဒီယာတွေဖြစ်တဲ့အတွက်ကြောင့်ဒီဘက်မီဒီယာတွေမှာဖြည့်မပေးတဲ့ခါကြလို့ရှိရင်ကျွန်တော်ဒီမီဒီယာချင်းချင်းပေါ်မှာဗလိုက်မှုတွေမကောင်းတာကျွန်တော်မကောင်းမှာဖြစ်တဲ့အတွက်ဒီမီဒီယာတွေမှာကျွန်တော်အစုံပေါ့နော်ဖြည့်ပေးခဲ့ပြီးပြီဖြစ်တဲ့အတွက်ကြောင့်နောက်ကြလို့ရှိရင်ကျွန်တော်ဒီကိစ္စတွေကိုဘယ်မီဒီယာမှာကျွန်တော်ဖြည့်မှာမဟုတ်တော့ပါဘူးလို့ဒီနေရာနေပြောချင်ပါတယ်ကျွန်တော်တို့ဒီရန်ဖြစ်တာလည်းမဟုတ်တလို့ဟိုပြဿနာဒီဒီတိုင်းပဲအသေးမွားလေးကနေစခဲ့တဲ့အရာတဖြည်းဖြည်းကြီးသွားလာပြီးတော့အပြတ်တဘောကိုစောင်းလာပြီးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ဘက်ကလည်းအများကြီးစင်ကြင်ပြီးတော့ဒါအများကြီးသဘောထားပါမယ်လို့ကျွန်တော်ဘာမှမလုပ်တော့ပါဘူးဟုတ်ဟုတ်ကဲ့ဆရာတော်လေးအဲစကားတွေကကျွန်တော်တို့မသွားခင်ကတည်းကရောပြန်လာပြီးအချိန်မှာရောကျွန်တော်အမြဲဆုံးမနေတဲ့စကားတွေဖြစ်တယ်အမြဲတမ်းဒါတွင်နေဆုံးမနေတဲ့ဆရာဖြစ်တဲ့အတွက်ကြောင့်တော့ဟိုကျွန်တော်မှားခဲ့တဲ့အရာဖြစ်တဲ့အတွက်ဆရာကိုဒီနေရာနေပြီးရောလောက်ချီပြီးကျွန်တော်ကြောပါတယ်တစ်ခါတစ်ခါကြားလို့ရှိရင်ကိုယ့်ထက်ကြီးမားပြီးရောခါကြတော့တွေ့ကြုံရှိရဲ့ဆရာတွေရဲ့စကားကိုနားထောင်တာလေနောင်သားဆိုတဲ့အရာတစ်ခုဖြစ်မလာဘူးပေါ့နော်အဲ့တော့ခါကြတော့ဟိုကျွန်တော်ရဲ့မိသားစုတွေကျွန်တော်ရဲ့ family တွေလည်းကိုယ့်ရဲ့အကြီးအပြောရဲ့စကားတွေကိုယ့်ရဲ့ပုံမှာတကယ်ကိုပေါ့နော်တင်ဆရာလေးတကယ်ကိုအတွေ့အကြုံရှိတဲ့လူတွေကပြောရတဲ့စကားတွေဆိုရင်အမြဲနားထောင်ပါလို့ကိုငါဟုတ်လာပြီငါနေရာတစ်ခုရောက်နေပြီဆိုတဲ့စကားကိုမထင်ပါနဲ့ကျွန်တော်ဒီလေကိုငါဆိုတဲ့ man ပေါ့နော် man တစ်ခုအရင်တော့ထားခဲ့တာဖြစ်တဲ့အတွက်ဆရာရဲ့စကားကိုနားမထောင်ခဲ့တာဖြစ်တဲ့အတွက်ခုလိုမျိုးပြဿနာမျိုးတွေဖြစ်လာတာပါလို့ဟုတ်ကဲ့ဆရာကတော့အဓိကတော့ force ပေးတဲ့အရာတစ်ခုကတော့စာချုပ်ချုပ်ကိုပဲပေါ့နော်စာချုပ်ဒီကျွန်တော်ကကြာတော့စာချုပ်ကိုကြာဘယ်လိုထင်လဲဆိုစာချုပ်ဒီသူကပြောခဲ့တယ်လို့ပေါ့ခုဒီကျွန်တော်ကအဲ့ဟာတစ်ခုပါရလို့ထင်နေတော့စာချုပ်ဒီစာရွက်ပေါ်ဒီစာရွက်တွေရဲ့ပေါ်ကလက်မှတ်တစ်ခုပဲလို့ထင်နေပေါ့နော်ကျွန်တော်အဲ့လိုမျိုးမေတ္တာနဲ့တွားခြင်းနဲ့မိသားစုလို့တွားခြင်းနဲ့တကယ်မိသားစုလို့စီစီလုံးလုံးပေါ့နော်တကယ်အဲ့လိုမျိုးတွားခြင်းတာပေါ့ဒါဆိုတာမဖြစ်နိုင်ဘူးဆိုတဲ့အရာတစ်ခုကတော့ဒီတယောက်မှာတော့ကျွန်တော်နည်းနည်းလေးသိလိုက်ရတယ်ပေါ့နော်ဒါပေမဲ့နောက်ပိုင်း miss ရကြလို့ရှိရင်တော့စာချုပ်တော့လုံးထားမယ်ဒါပေမဲ့မိသားစုလို့တွားတဲ့အရာမျိုးကြီးကိုတွားပေါ့အဲ့လိုမျိုးလေးတော့စဉ်းစားထားပါလိမ့်မယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်